solo io. Dai. Nell'area da un po' di ပြန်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 ပြ
ਨਹੀਂ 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 ਮਖਣਾ ਨਹੀਂ ਉਹ ਲਗੇ ਜੀ ਫਿਰ ਕਹਿੰਦੇ ਆ ਮਨਾ ਉਹ ਸੀ ਲਿਆ ਮਾ ਸੀ ਨਹੀਂ ਲੈ ਇਹ ਲੈ ਆ ਨਾ ਨਾਲ ਨਾਈਮ ਨਹੀਂ ਲੁਕੇ ਬਿਨੇ ਸੀ မပါပါဘူးချမ်းကြီးဒါမဲ့လိုက်လာမယ်ဗျကက်ကြီးမွေးနေကြရင်လာမှာပါဟုတ်ကဲ့ပါဗျဒီကောင်8 2 8 1 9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  1
်ကတော့ဖယ်လေးကြည့်ပါဘာလို့1 night ပါ1 night ပါ 50 90 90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 0
ဒီမှာပြရအောင်ရှင်းပြရအောင်အဲဒီတော့ကျောင်းတိုက်ပါဘူးလားအဲကျမထားနိုင်ဝမှာနိုင်ဝမှာပြီလားပြီလားလေလေဟဲ့ဟာလာဘုံဘုံအာဝနိုင်ဝမှာဘုံမဝနိုင်မှာစစ်တော်ကနေဘောဘောရဒီစမ်းစရီတော့မပါဘူးဒီရဘောရဒီရဘောရတောင်းနေတာမလုပ်ပါဘူးအာစစ်တော်ကနေရှင်းတာဗောအကောင့်နှုတ်ပြလိုက်တာရှင်းတော်ဝဲဘာနိုင်ပါโอเคဒီမီဒီဒီဘာသေးအဲ့ဒါအဲ့ဒီတပည့်တော့တပည့်နဲ့ဘူကောင်းနေဟောလိုက်ထဲမှာပါဟာဟိုနေ့ငါခေတ္တနေနောင်းရှင်းဒီကောင်းကရှင်းတော်တောက်တော်တသိဘူးတော့ဘာနိုင်ဘာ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 ဒီမှာအဘွားပါဝင်းနေပါဘုရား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 တော်တော်များများရှင်းပြောရစီ1 over 1 over ကျွန်တော်သိန်းတောင်းပေးရမယ်3သိန်းနဲ့1 over ကျွန်တော်နဲ့ရှုံးနေအောင်မရဘူးရမရဘူးဆိုတာကဟိုအတင်းနဲ့ကိုအောင်လေးနဲ့ဆိုရင်လည်းရရင်ရမယ်ဘင်လာတွေကျတော့အနှိုက်လုံးဝမစော်လို့ကျတော့ဘင်လာတွေကအနှိုက်စော်တယ်အဆင်မပြေဘူးရဆရာဖြစ်ကမလားတွေကတခါလက်စစ်တွေအနှိုက်မှာပြုတ်ကြထားဘူးတော့သူမစော်ရဲဘူးရအနှိုက်ကိုတို့ကြီးကဈာနဲ့ရောက်ပြီးရှုပ်သွားနေတယ်ရင်းဆိုရသုံးသုံးနေပြီးပြေးသွားဘူးဘာလို့ပေါ့ဦးလင်းတော့ဝယ်ဘူးတွူးသွားပါဗျာตู11มาตัวมาป่ะอ่าแล้วเลยว่ะเดี๋ยวอกูอ่ะ3000จนไปอ่ะมาบ่เป้กู5000นะเปียดีปะทันไปไล่ไปมาရှင်းดิชื่อว่าชุบเลยฮะ3000มา3000มา3000มา6 3000 5000 1 2 3 5 6 1000ทับไปอันนี้เออทําไมอ๋อ7 yo negri yo ma 3000 no ya kwa ya ga me a dei ni ha 3000 da be 3000 lo negra ga na da bo ma ai da ma na ma ni ngo anai 3000 pi lo ya bi a tu ma pi bi ma shin mi kwa ngo ma pha lo wa lo a ya ya wa bi da lo su la ngo ma chin ni ya ya nai ne ha bi 3000 kwa bi ma shin da chou chet di ga na no lein ma min diao le lo le mo pa san ho a law ma lu ya da le ngo nai yau sa ho ya ga ba ma nyi ma ma nyi na bo ni ตัวตรีบ้างเอาไว้ตัวนี้จะบ่าวตัวตรีอ่ะตะท้องนั้นนี่เปลี่ยนไม่ชินไปเนี่ยเนาะโอเคล่ะครับเออเราบ่มารู้เจอมาตรีด้วยล่ะตรีด้วยบ่าเฮ้ยได้นะได้นะตรงนี้ผมได้นะโอ้ก้องมาเลยเปียมีตาเยอะถ้ากูมาได้นี่มาโอเคแล้วจะชูไปอ่ะชูขึ้นมาเปียนะปรมาบ้วยไหนได้เลยเอ้ามีตาอีบ้วยมาใต้ดอกมะกันเนาะทีนี้อ๋อจ้ะเนาะเตบาดิตาเลยเนี่ยนี่ดูไปเดี๋ยวจะรอ3บาทครับอ๋อ3บาทฮะเวลาเนี่ย3000ไม่เห็นเนาะเนี่ย3000 3000 3000มาเลยเวลาเนี่ย3000ไม่เอาไปครับ3000ไม่เอามาแต่เดี๋ยวดีกว่าเดี๋ยวจะใส่ไปครับชื่อเต็มนี้มาครับชื่อน้องมาจะครับเดี๋ยวนะครับพี่ได้เฮ้ยชื่ออะไรကိုလောင်းလာပုံမှန်ပြီးတော့ဟုတ်3ပါရုံးနိုင်ရှင်းရမှာဒီကမှရှင်းမှာရ
ရှင်းပြီလားတရားရဲ့ဘွယ်တွေဘွယ်တော့ကြပါဘူးတရားရဲ့ကခဏတော့ဒီလိုဒီမှာဈာရဲ့ကျွန်တော်အခုလုံးလုံးစိုက်ပြီးထားတာပြန်ပြီးတော့ဗနာနဲ့တော့တော့ဗနာနဲ့တော့တော့ရောက်မယ်ဘာရှင်းလို့လွယ်ရပါဘူးဗျာဒီဘွယ်ပြီးတော့စက်ပွဲရတော့မရှိတော့ပါဘူးဗျာဟေးဟောအေးရတော့ပြရတော့ပြီးလာတယ်ဘွယ်တော့ရှိနေတယ်မှာဗျာဘွယ်ပွဲပါအော်မင်းသားကြီးဟာတက်လေမိမလေးမိမမအေးစေးခေါင်းအေးလေးနဲ့ဟိုနေရာမှာသွားထိုင်နေလိုက်တော့အစီအစီအစီပြီးရှုံးရတယ်ဟေးဒီကနေ့ပြန်ရှုံးမှာတော့ပြီဟောကောင်းပါလားဟောမိတယ်ဗျာမင်းတွေကကောင်းနေတယ်ကျွန်တော်နောက်ဆုံးပေါ့ပါကောင်းနေငါတို့ဒီငါတို့ဆက်ရမယ်နော်ဘုရားနေကိုကြည့်နော်နောက်ဆုံးပေါ့လူကြီးရကားနေဘိတ်ကပစံနေရည်နေတာကဒီမှာမရှိမှထားတာဆုံးနေတယ်နိုင်နေတယ်တဲ့သူကမှဆက်ရှိသိမ်းလားမသိဘူးသူနိုင်တယ်နော်ဟုတ်ပါဘူး23သိမ်း3သိမ်းအမေဘေးကြီးဆွဲလိုက်တယ်4 point ပါ4 point ပါဟုတ်ကဲ့ပါပထူလေးကြီးဟာအာ5 point မှာ5 point ပါဘယ်လာနေတန်းနေတယ်နော်ဘာမှမဟုတ်လည်းမရတော့ဘူးဘာကြီးလဲဒီဖိုက်ဖိုက်ပါဘုံဘုံဒီဖိုက်ဖိုက်ပါဗျာဆောင်းနာယူမန်ယူယူဗျာဆောင်းနာယူမန်ဘယ်နည်းဆက်ကြနည်းနည်းမျက်လုံးလေးကရောကြားအခုငယ်ရမင်းတို့ပြစ်ထားနေတယ်မင်းတို့ချင်းသားနဲ့ပဲဆက်လို့ရတယ်ဟုတ်ပါပါဗျာဆင်းတော့ဘာလဲဖတ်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 ပါရှင်လာဒီကငါ့ကိုတော့ချက်သားအောင်မင်းအဲ့တယ်မလားဗျာ10 point မှာ10 point ပါ10 point ပါဟုတ်ပြန်ဟိုတောက်ကဒီအပေါ်ကခေါင်းမပါဘူးဗျာကင်မရာထောက်ဖြစ်ဒါကင်မရာထောက်ဖြစ်ဒီကောင်းတော့မပါဘူးကောင်းတော့ဥပြမှာကောင်းရှိမှန်လားတော့ရအဲ့ကောင်တက်လိုက်ကွတီလားခွန်လေးပါဗျာခွန်လေးဖြူရံကန်ကန်ကြီးကူရပါဗျာကင်မရာမို့လို့ကျောင်းကင်မရာနဲ့ဓာတ်လိုက်ချိန်တယ်ကျွန်တော်လည်းအဲ့တော့ဖုန်းတောက်ဖြန့်တော့တယ်အဲကောင်းဝယ်ပြီတော့ဥပြမှာကောင်းတော့ကောင်းဝေးရမွေးပါဦးညီရေညမပြောပါညီရေအဲ့ဘာမလို့လဲငားရရတယ်အော်ရင်းနောက်တယောက်တည်းအော်ကြီးဆန်ပိုက်ပါအေးကိုမင်းပေါ်မရှိတော့ပါဘူးနိုင်ကြရာဒီရရာအတိုလေးရမှာမရှိပါဘူးအတိုလေးမိပါတယ်အတိုလေးအတိုလေးမိပါရ8ပိုက်ပါပြစ်ပြူအေးများတယ်ဗျအေးခေါ်လို့ရနည်းတော့နည်းနည်း8ပါ8ပါဗျခေါ်လာရမှာရေးပြီးเออเอ้ยลาไปได้กูเพิ่นน่ะก้าวมากะจี้โดอ่ะตะบวยดิตีจ่าตาบาเรหึนี่มันชิ้นน้องก็มาแน่ไอ้นี่มันไล่เนี่ยสกายไปแล้วเฮ้ยหึตะเกมไม่รู้หรอนี่มันชิ้นน้อง9 point 9 point มา9 point ตะมาตัดบา9 point มาจ้าๆมาลูกกูมาบาเนี่ยเฮ้ยนี่ก็มาไปด้วยถูกดิแกก็รู้จักครับไปไหนมาไปไหนแล้วย้ายไปไหนครับไปไหนมาเฮ้ยรู้ว่ามาลูกครับกูไปจะให้ญาติชามาตัวนี้กูไม่รู้ย่าတော့จะจี้เลยครับครับไอ้ไอ้เป็ดจี้เดี๋ยวก่อนจะไม่พี่ကောင်းပါရဲ့ဗေလာနီကဘလို့ရှောင်နေကြီးဘုန်းဘုန်းရောကိုင်းနာကိုခွန်ကိုင်းနာ399 56ဟေးဟမ်399 56နဲ့ပြင်းပြပြန်အားသာတော့ကျွန်တော်စော်ကားရတာစော်ကားလုပ်တဲ့အမှာဖုံးမှန်ပြီးပါတယ်ဒါဆက်စော်ကားနေကြဘယ်လိုကြောင်းလဲကိုင်းနိုင်ပါဟုတ်တယ်ပြရမှုပါ9 point ဟောတော်ရဲ့ဟေးညောက်ခတ်တယ်ဘာနဲ့ကတ်ထိုင်ကျန်စစ်ဟောလာကြီးကမဟုတ်ပြန်နေရာများเดี๋ยวเนี่ยๆมามาดูดิ
ပြီးဆုံးတော့ပါပြီတဲ့ဗျာ ဆုံးတော့ပါဗျာ